ရနဘုံစာချုပ်မှသည်ဟိုင်ကင်ဆွေးနွေးပွဲသို့ရနဘုံစာချုပ်ဟာ1824ခုနှစ်ဘာကြီးတော်ဖရာလက်ထက်မှာဖြစ်ပွားခဲ့တဲ့အင်္ဂလိပ်မြန်မာစစ်ပွဲကိုစစ်ပြေငြိမ်းစေဖို့အင်္ဂလိပ်အစိုးရကိုယ်စားလှယ်တွေနဲ့မြန်မာဘုရင်အစိုးရကိုယ်စားလှယ်တွေလက်မှတ်ရေးထိုးကြတဲ့စာချုပ်တစ်ရပ်ဖြစ်ပါတယ်။အာဒမနိပူရအရေးအခင်းကနေစတင်ခဲ့တယ်လို့ဆိုရမယ်။အင်္ဂလိပ်မြန်မာပထမစစ်ပွဲဟာ1824ခုနှစ်မတ်လ5ရက်မှာစတင်ခဲ့ပြီးမြန်မာတပ်တွေစစ်ရှုံးမှုနဲ့အတူ1826ခုနှစ်မှာကုန်းချောင်းရေချောင်းကနေတိုက်ခိုက်လာတဲ့အင်္ဂလိပ်တပ်တွေဟာအင်းဝမင်းနေပြည်တော်ရဲ့တောင်ဘက်မိုင်40ခန့်အကွာငင်းကြံမျိုးအထက်6မိုင်ခန့်ကွာဝေးတဲ့ရနပိုရွာအထိရောက်ရှိလာခဲ့ပါတယ်။အဲ့နောက်မှာရနပိုစာချုပ်ကို1826ခုနှစ်ဖေဖော်ဝါရီ24ရက်မှာချုပ်ဆိုပြီးမြန်မာကရခိုင်တနင်္သာရီအာတန်တို့ကိုအင်္ဂလိပ်တို့ထံပေးလိုက်ရပါတယ်။ဒါ့ပြင်မဏိပူရကချာနဲ့ဂျိန်းတိယနေတွေကိုမြန်မာတို့ဝင်ရောက်ဆွတ်ဖက်ခြင်းမပြုရတော့တဲ့အပြင်ဆင့်ရော်ချင်းငွေတကယ်တွေကိုအရေးကြပေးဆက်ရမယ့်အချက်တွေအပါအဝင်အချက်17ချက်ပါရနပိုစာချုပ်နဲ့စစ်ပြေငြိမ်းပြီးမြန်မာရဲ့အချုပ်အခြာအာဏာထိခိုက်အဆုံးရှုံးခဲ့ရပါတယ်။လက်ရှိချိန်မှာ2029ဒုတိယပိုင်းလှိုင်းလို့အမည်တက်ပြီး MNDAA, TNLA, AA မြောက်ပိုင်း၃ဘွဲ့နဲ့ပူးပေါင်းအဖွဲ့တွေအနေနဲ့အရှိမြောက်တိုင်းစစ်ဌာနချုပ်တီရှိယာလာရှုမြို့နဲ့ကြောင်မဲနောင်ချိုမိုးကုံးမြို့တွေကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်မှုတွေပြုလုပ်ခဲ့ပါတယ်။ရှမ်းမန်းစစ်စင်ရေးလို့အမည်တက်ပြီး TNLA နဲ့ PDF တွေကမန္တလေးတိုင်းအတွင်းမှာရှိတဲ့မိုးကုတ်မတရားစင်ကိုမိုးမိတ်တွေမှာတိုက်ပွဲတွေဖော်ဆောင်နေပြီး MNDAA နဲ့ပူးပေါင်းအဖွဲ့ဟာရမခအခြေဆိုင်လာရှိုကိုဇူလိုင်3ရက်မှာစတင်တိုက်ခိုက်လာတာဖြစ်ပါတယ်။တိုက်ပွဲတွေဟာမန္တလေးတိုင်းအတွင်းမှာရှိတဲ့မိုးကုတ်မြို့အပြင်မန္တလေးနဲ့မိုင်40ခန့်သာဝေးတဲ့စင်ကိုမန္တလေးနဲ့မိုင်20ခန့်သာဝေးတဲ့မတရားမြို့အထိရောက်ရှိလာရာနိုင်ငံစီဝိုင်းရေးအတွက်အရေးပါတဲ့ဒုတိယမြို့တော်လို့ဆိုရမယ့်မန္တလေးမြို့အထိချင်းချောက်ခံလာရတဲ့အဆင့်ကိုရောက်ရှိလာပါတယ်။မြန်မာနိုင်ငံအရှေ့မြောက်ဒေသမှာ2029စစ်စင်ရေးနာမည်နဲ့စတင်ခဲ့တဲ့တိုက်ပွဲတွေဟာတခြားနေရာအနှံ့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့မတူတဲ့အချက်အလက်များစွာလည်းရှိနေပါတယ်။ AA အဖွဲ့ရဲ့ပြောကြားထားမှုတွေကိုကြည့်ပါက2029လိုမျိုးစစ်စင်ရေးကိုမြောက်ပိုင်းအဖွဲ့အနေနဲ့အရင် NLD အစိုးရလက်ထက်လွန်ခဲ့တဲ့9နှစ်ခန့်ကတည်းကပဲစီစဉ်ထားခဲ့ပြီးဖြစ်ပါတယ်။ဒါ့အပြင်နိုင်ငံအနှံ့တိုက်ပွဲတွေဟာတရုတ်ရဲ့ BRI စီမံကိန်းနဲ့ပိုင်လိုင်းစီမံကိန်းတက်လျှောက်ဒေသတွေနဲ့မြန်မာနိုင်ငံကိုဖျက်ပြီးတရုတ်ရဲ့အိန္ဒိယသမုဒ္ဒရာထွက်ပေါက်လမ်းကြောတက်လျှောက်နေမြေတွေမှာဆက်ဆက်ဖြစ်ပွားတာကိုတွေ့ရပါတယ်။မြောက်ပိုင်းမဟာမိတ်၃ဘွဲ့ရဲ့စစ်စင်ရေးအားလုံးမှာတုံးခဲ့တဲ့လက်နက်တွေနဲ့၎င်းတို့အသုံးပြုတဲ့လက်နက်တွေရဲ့ရင်းမြစ်လာရကိုကြည့်ပါကတရုတ်ကနေထိုက်ရိုက်ဒါမှမဟုတ်တွယ်ဝိုက်ရရှိပွဲရှိပြီးလက်နက်စက်ရုံ6ရုံထက်မနည်းရှိတဲ့ဝါကနေတဆင့်ထောက်ပံ့နေကြောင်းပြောဆိုသုံးသပ်မှုတွေလည်းရှိနေပါတယ်။2029စစ်စင်ရေးရှမ်းမြောက်တိုက်ပွဲတွေနဲ့လက်တလုံးမှာကြဲကြဲပြင်းပြင်းဖြစ်ပေါ်နေတဲ့တိုက်ပွဲတွေကိုတော်လန်ရေးလို့၎င်းလူမျိုးစုအရေးလို့၎င်းဖက်ဒရယ်အရေးလို့၎င်းစသဖြင့်ဘလိုပဲကောင်းစဉ်တက်စီကမို့ဒါဟာ19ရာစုနေချက်ဝါရကျူးကျော်စစ်ပွဲပုံစံနဲ့အလားတရန်တူတဲ့21ရာစု proxy နေချက်စစ်ပွဲသာဖြစ်ကြောင်းသုံးသပ်ရမှာဖြစ်ပါတယ်။ဒါကြောင့်တရုတ်ရဲ့ hiking ဆွေးနွေးပွဲဟာအင်္ဂလိပ်မြန်မာပထမကျူးကျော်စမမြန်မာနိုင်ငံရဲ့လွတ်လပ်ရေးနဲ့အချုပ်အခြာအာဏာဆုံးရှုံးမှုအတွက်အစပြုစေခဲ့တဲ့ရနဘိုစာချုပ်လိုမျိုးအလားတရံတူနေမှာဖြစ်ပါတယ်။တရုတ်ရဲ့ကမကတ်ထပြုငြိမ်းချမ်းရေးဆွေးနွေးပွဲခေါင်းစဉ်တက်ဆွေးနွေးပွဲတွေဟာ1826ခုနှစ်ကအင်္ဂလိပ်ရဲ့ရနဘိုစာချုပ်လိုမျိုးစီရေးဖီအားနဲ့နိုင်ငံရေးဖီအားကိုမျှတစွာအသုံးပြုတဲ့လုပ်ရည်လိုမျိုးဖြစ်နေပါတယ်။လက်ရှိမှာတိုက်ပွဲတွေနဲ့အပတ်ပတ်ကရှိနေတဲ့ဖိအားတွေကိုကြည်ပါကမြန်မာနိုင်ငံဟာအထုံးချာအာဏာနဲ့လွတ်လပ်ရေးထိခိုက်ဆုံးရှုံးရနိုင်တဲ့အခြေအနေနဲ့ပကတိရင်ဆိုင်နေရတယ်လို့ဆိုရင်မမှားပါဘူး။ဒါကြောင့်နိုင်ငံရဲ့လွတ်လပ်ရေးနဲ့အထုံးချာအာဏာမဆုံးရှုံးစေဖို့အတွက်အဓိကအကောင့်ထဲပေါ်လှုပ်ဆောင်မှုအချက်နှစ်ချက်အဖြစ်ဒီမိုကရေစီစနစ်ကိုမလွဲမသွေပြန်သွားဖို့နဲ့တိုင်းရင်းသားတွေလိုလားတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့လိုပဲဖြစ်ပါတယ်။နိုင်ငံနေနဲ့ဒီမိုကရေစီကိုအလင်းမြန်မသွားနိုင်မှာကဖက်ဒရယ်ပြည်ထောင်စုစနစ်ကိုတည်ဆောက်နိုင်ဖို့အလန်းဝေးနေမှာဖြစ်ပြီးတိုင်းပြည်ရဲ့လွတ်လပ်ရေးနဲ့အထုံးချာအတွက်ပါစိုးရင်ပွဲအခြေအနေတွေနဲ့ရင်ဆိုင်ရနိုင်မှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အထုံးချာအာဏာဟာဆုံးရှုံးသွားဖို့လွယ်ကူနေပြီးအဲ့လိုဖြစ်ခဲ့ပါကပြန်လည်တည်ဆောက်ဖို့များစွာခက်ခဲလိမ့်မှာဖြစ်တာကိုသတိပြုသင့်ပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့လွတ်လပ်ရေးမဆုံးရှုံးစေဖို့အထုံးချာအာဏာတည်တံ့စေဖို့နဲ့ပြည်ထောင်စုကြီးတည်တံ့ခိုင်မြဲနိုင်စေရေးဟာတစုံတဦးရဲ့အကျိုးစီးပွားအဖွဲ့အစည်းတစ်ခုတက်မတော်ရဲ့အကျိုးစီးပွားပါတီတစ်ခုရဲ့အကျိုးစီးပွားနဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုရဲ့တန်မိုးတွေထက်များစွာမြင့်မားနေတာကိုသတိပြုဖို့လိုအပ်မှာဖြစ်ပါတယ်။ဒီအချက်ကိုနာဆာကအနေနဲ့သာမဟုတ်ဘဲအတိုက်ခံအင်အားစုအလုံးဟာလည်းအလေးနဲ့ဂရုပြုသင့်တာဟာအမှန်ပဲဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံအနေနဲ့ဒီမိုကရေစီစနစ်ကိုအလင်းအမြန်ပြန်လည်ကျင့်သုံးဖို့လိုအပ်နေပြီး
တိုင်းရင်းသားတွေလူလာတဲ့ဖက်ဒရယ်ပြည်တော်စုစနစ်ကိုသွားဖို့အစိုးရအတိုက်ခံတွေနဲ့သက်ဆိုင်သူတွေအားလုံးပါဝင်နိုင်တဲ့တွေးဆောင်ဆွေးနွေးပွဲတွေကိုကြဲကြဲပြန့်ပြန့်ပြုလုပ်ဖို့အခြေအနေကိုရရှိနေပြီဖြစ်ကြောင်း The Daily Level သတင်းစာကတိုက်တွန်းရေးသားအပ်ပါတယ်။